mingla ba khana jiti 201 media ma season te set lite de sauda ma apyan kana ma chu su ba de sauda ma apyan kana ma sia ji doctor tan tho ye san tha lout de tu tin na le ya phit de myama mait daw baung chou jian ad 1598 1885 the royal order obama 5098 ad 85 sau le ko sa be wan na shin mya tu tin na pinyan shin mya ရှိအောင်တမိုင်းသူတင်နာဝါနာရှင်များကိုအတိပေးမြဝေလိုက်ပါလားခင်ဗျာဒီကျန်းစာအုပ်ဟာဆရာရဲ့မစတာပီးဆိုလည်းမမှားပါဘူးဆရာကြီးဒေါက်တာတန်းထောဟာဝမ်းမြောက်ဝမ်းသာစံနှံကိုရေးသူကိုကျွန်တော်ကလည်းဆရာကြီးရဲ့ဝမ်းသာစရာဒိန်းလေးကိုပါခွင့်ရတဲ့အတွက်အထူးဝမ်းသာမိပါတယ်ခင်ဗျာအခုဆရာရဲ့1965ခုနှစ်မှကြိုးစားလာတဲ့မြမမင်းအမိတော်ပေါင်းချုပ်ကျန်းစာအုပ်ကိုစက်ကူးချူချူစာအုပ်တိုင်းမှာအထုပ်ဝေဖြတ်ချီလိုက်ပါပြီခင်ဗျာဆရာကြီးကလူသေးတော်လည်းနာမည်မသေးဘူးပါတခက်တယောက်ဆိုလောက်ရဲ့သူပေါ့ခုဆရာကြီးဒေါက်တာတန်းထောရဲ့မြမအမိတော်ဘောင်းချုပ်ကျန်းဇာအုပ်ကိုအခန်းဆယ်တွဲထုတ်ဝေဖြတ်ချီထားပါတယ်အတွဲတင်မှာကတော့ခေအောင်မြမအမိတော်များကိုနိုင်ငံရေးစီးပွားရေးလူမှုရေးရည်ကြီးမှုကဏ္ဍများဖြင့်စီစဉ်ဖော်ပြထားပါတယ်အတွဲနှစ်မှာကတော့ပကံပြည့်ပြီးမြမနိုင်ငံရေးအခြေအနေကိုကြောက်စာများကိုးကားကတက်ဂရက်အစင်လိုက်စီစဉ်တင်ပြထားပါတယ်ခင်ဗျာအတွဲ3မှာကတော့ကုန်းပေါင်းမင်းစေးတနာရေးနိုင်ငံရေးများနဲ့လောင်မင်းတရားအမိတော်99ဆောင်ကိုစီစဉ်တင်ပြထားပါတယ်အတွဲ4မှာကတော့ဗရုံမင်းအကြောင်းနဲ့အမိတော်များပါဝင်ထားပါတယ်အတွဲ5မှာကတော့ဗရုံမင်းအမိတော်များကိုစီစဉ်တင်ပြထားပါတယ်ခင်ဗျာအတွဲ6တွင်ကတော့ဗရုံမင်းလက်ထက်အမိတော်များကိုစီစဉ်ဖော်ပြထားပါတယ်ခင်ဗျာအမိတော်များကတော့ AD 1800ခေါ်မတ်18ရက်စွဲ AD 1830ဒီဇင်ဘာ29ရက်စွဲများကိုတက်ဂရက်အစဲလိုက်စီစဉ်တင်ပြထားပါတယ်ခင်ဗျာအတွဲခုနှစ်တွင်ကတော့ဗရုံမင်းလက်ထက်တာနာရေးအကြောင်းများကိုစီစဉ်တင်ပြထားပါတယ်အမိတော်များကတော့ AD 1817ဇန်နဝါရီလ1ရက်ရက်စွဲ AD 1819 Aprilသုံးရရဆွဲအများကိုတက်ဂရက်အစင်လိုက်စီစဉ်တင်ပြထားပါတယ်ခင်ဗျာအတွဲရှင်းတွင်ကတော့ဗဒုံမင်းနိုင်ရစံတီမဆက်၍ပကံမင်းနန်းကြတီအထိဖြစ်ရများကိုစီစဉ်ဖော်ပြထားပါတယ်အမိတော်များကတော့ AD 1819ဇန်နဝါရီ8ရက် AD 1852အောက်တိုဘာ15ရက်ရဆွဲဖြစ်တက်ဂရက်အစဲလိုက်စီစဉ်တင်ပြထားပါတယ်ခင်ဗျာအတွဲ9တွင်1852 1885မင်းလုံးမင်းမတီဘောမင်းပါတော်မူသည့်အထိဖြစ်ရများကိုစီစဉ်ဖော်ပြထားပါတယ်အမိတော်များကတော့ AD 1885 AB 16ရက်စွဲ AD 1853 March 3ရက်ရက်စွဲ AD 1886 ဇန်နဝါရီလ1ရက်ရက်စွဲတို့တက်ဂရက်အစဲလိုက်စီစဉ်တင်ပြထားပါတယ်ခင်ဗျာအတွဲ30တွင်ကတော့အမိတော်များကိုခြုံငုံသုံးသပ်ပြီးဗရိတ်မြမနိုင်ငံရေးအကြောင်းပြအိုအခန်း၅ခန်းခွဲကစီစဉ်ထားပါတယ်အခန်းက၅ခုကတော့ပထဝီဝင်ပြည်သူအုပ်ချုပ်သူဥပဒေတာဝန်ရေးဆို၍စီစဉ်ဖော်ပြထားပါတယ်ခင်ဗျာဆရာကြီးဒေါက်တာတန်းထော့ရဲ့မြမအမိတော်ဘောင်းချုပ်ကျန်းစာအုပ်10အုပ်တွဲဟာသူရဲ့နာပမာများအတွက်အလောပင်အားထားရစံပြူရောက်လောက်တဲ့လက်ရာတစ်ခုဖြစ်ပါတယ်ကျွန်တော်တို့သူတင်နာတမားတွေအရတော့အများအဖြစ် primary source လို့ခေါ်တဲ့အမူရဲ့အထောက်အထားကိုကိုးကားပြီးတော့သူတင်နာစာနာအများပြားကိုထုတ်ဝေရေးသားနေကြတာဖြစ်ပါတယ်ဒါကြောင့်တန်းနိုင်ဆုံး primary source ကိုအားထုတ်အသုံးပြုဖို့အတွက်ဆရာကြီးကကြိုးပမ်းအားထုတ်ရေးသားခဲ့တာကြောင့်သူတေသနာတမားများအတွက်တန်ဖိုးဖြတ်လို့မရတဲ့ကျန်းစာအုပ်အဖြစ်ရည်ညွှန်းလိုပါတယ်ညီကုန်းချုပ်အနေဖြင့်ကျွန်တော်လက်ဆောင်စကားပါကျင်တာကတော့ဆရာကြီးဒေါက်တာတန်းထောရဲ့သူတင်နာလှုပ်ထုံးသူတင်နာခံယူချက်စကားလေးကိုလက်ဆောင်ပါကျင်ပါလားခင်ဗျာကျွန်တော်ဟာအများတကာထင်ဉာဏ်ပညာတာလတယ်လို့လည်းမပြောနိုင်ပါအရင်ချင်းထင်မြင်လတယ်လို့လည်းမဆိုတာပါကျွန်တော်ဟာအပင်ပန်းခံရမယ်စိစက်သေးချာရမယ်ဒါမှထူးချော်မယ်လို့ကျွန်တော်ခံယူထားပါတယ်ဆရာကြီးဒေါက်တာတန်းထောရဲ့မြမအမိတော်ဘောင်းချုပ်ကျန်း AD 1598 1885ဆယ်ဦးတွဲကိုလေ့လာလို့ရင်
မြမယဉ်ကျေးမှုတုတေနအသင်း Refrain Library တွင်လာရောက်လေ့လာနိုင်ပါတယ်ခင်ဗျာအတင်းတရှိရနေရာကတော့ဘုဒ္ဓထောင်မြို့နယ်42လမ်းအိမ်မ51လေးလာတွင်လာရောက်လေ့လာနိုင်ပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ